င်္ဂလာပါမင်္ဂလာပါရွှေပင်ကူ 3D မိတ်ဆွေအားလုံးမင်္ဂလာညချမ်းပါနော်ရွှေပင်ကူရဲ့တင်ရှာမြင်ရှာကြားရှာအားလုံးတွေမှာပန်းဆင်ပြီးတော့ဒီည 3D တကွပြောပြပေးမှာဖြစ်ပါတယ်နော်အဲ့ဒါ3ညခွန်ရှိနေ့ဒါခုနနေ့ခါပဲနော်အဲ့နေ့ခါ3ည3ကို3ည3ကိုသုံးလုံးနေ့3ည5ရှေ့3လုံး3 3ည3 9 3လုံးနေ့3ည5ရှေ့3လုံး3ခွန်3 4 3လုံး4နေ့3 4 3ည3 9 3လုံးနေ့3ည5ရှေ့3လုံး3ခွန်3 4 3လုံး4ရှေ့ရ1ရက်6ထိပ်ထဲမှာ3လုံး5ဖြစ်မယ်နော်နေ့3 4 5ဆိုတာအဲ့လိုဖြစ်မယ်နော်ဆိုတော့6ထိပ်6ထိပ်ရခြင်းမှာ9 3ည9 3ည1 3ညနေ့3ည9က1 3ည1 6 5 1ကနေ့နော်3ည1နေ့1 6ဆို6ထဲမှာ3မယ်နော်1 6 6မှာ3မယ်3ည1နေ့3ဆို6ထိပ်ပါနော်အဲ6ထိပ်ကိုခွာနဲ့အလယ်နဲ့ခွာနဲ့ထိပ်နဲ့3လုံးနေ့ခွာနေ့နဲ့9ထိပ်နဲ့3လုံး1နေ့1ခွာ9နဲ့1ထိပ်နဲ့3လုံး10နေ့1 10နော်ခွာ3နဲ့6ထိပ်နဲ့မှာ9ဖြစ်မယ်နော်နေ့1 3ည9နော်9နေ့1နေ့3ညနေ့9က1 3ည9 1က10 5 8 6က9နေ့1 3ည9ကို9 3ည1နေ့ဆိုတာဖြစ်မယ်နော်9 3ည1နေ့လို့ဖြစ်မယ်နော်9 3ည1နေ့က6နဲ့3ညပေါင်းရင်6 9နဲ့9နဲ့ပေါင်းရင်6 10နဲ့10နဲ့ပေါင်းရင်6 4နဲ့2နဲ့ပေါင်းရင်6တဲ့ဒါဆိုရင်ဒီ9ဒီ8ဒီ9ဒီ6ဆိုတာ3လို့ထည့်တယ်နော်ဘာလို့3လို့ထည့်တော့တဲ့ဆိုတော့ခွန်9 5 3လုံး1ခွန်9ခွန်5 3လုံး1ကိုဒီခွန်တော့ပိုက်ရဒီပရိတ်ရတေးတဲ့ပြန်တည့်နော်နောက်တစ်ခါ9နေ့3လုံး10တဲ့9နေ့3လုံး10ကိုနေ့ပိုက်နဲ့ရှေ့ပရိတ်နဲ့ပြန်10တဲ့နော်ခွန်9ခွန်5 3လုံး1ကိုခွန်ပိုက်နဲ့3လုံးပြန်1ခွန်ပိုက်နဲ့ပရိတ်ကိုနော်9နေ့3လုံး10ကိုနော်ပိုက်နဲ့ပရိတ်နဲ့ပြန်10နော်1 3ညနေ့6 1က9ဆိုရင်တဲ့နေ့6 1က9 1 3ည9ဆိုရင်ဒီ6နောက်ပိုက်နဲ့3ပရိတ်နဲ့ပြန်9တယ်တဲ့နော်6နောက်ပိုက်နဲ့3ပရိတ်ပြန်9တယ်1 3ည9 9 5ခွန်က1 5နေ့3က3ည1 3ည6နေ့1က9 1 3ည9ဆိုတော့8ခွန်3မှာ8မယ်တဲ့နော်1 3ည9 8တဲ့အဲ1 3ည9 8လို့ဖြစ်တဲ့အချိန်မှာ8 3ခွန်3လုံးဖြစ်လို့ဖြစ်တဲ့အချိန်မှာဒီခွန်ပိုက်နဲ့ဒီပရိတ်1ပရိတ်နဲ့မှာပေါင်းမှာ8ဖြစ်မယ်နော်ခွန်ပိုက်နဲ့ပရိတ်နဲ့ပေါင်းရင်8 6ပိုက်နဲ့3ပိုက်နဲ့ဆိုရင်9နေ့နဲ့ရှေ့ပရိတ်နဲ့ဆို10ခွန်ပိုက်နဲ့4ပရိတ်နဲ့ဆို1အဲ1ကိုဒီလို3လုံး1ဒီလို3လုံး10ဒီလို3လုံး9ဒီလို3လုံး8ဆိုရင်6နှစ်3ဖြစ်ပါတယ်နော်ဆွေပင်ကို 3D မိတ်ဆွေအားလုံးကံကောင်းကြပါစေနော်6ထည့်တော့330ထိပ်ဖြစ်ပါတယ်ပေါ့မလားမပေါ့လားတော့မသိဘူးနော်